ားကားလူတွေကိုတော့ရှော့မတွေ့နဲ့မော်ကြီးတို့ရွာကားလူတွေကလူလေတွေသေရတွေကြီးပဲအဲ့ရတတိလေးကောက်ရိုးစားပြီးအမြုပ်တွေထွက်ထွက်တယ်အာအဲ့ဒါအပြုတ်တော့ဝဲစမြုပ်ပြန်တာရမင်းညာဘုသူတာနဲ့ပတ်သက်လို့ရှင်လေပဝင်းချင်းရှိတဲ့ရွာတွေအကုန်လုံးကဖဲတို့ရွာကိုရှင်သပြဒါတွေကလေထွက်နေတယ်လို့ခင်ဗျားကပြောတော့ခင်ဗျားသေးပေးလိုက်တယ်လေဟုတ်တယ်လေခင်ဗျားပေးတဲ့စီကိုတောက်ပြီးတော့နားတွေကလေတော့ထွက်နေတော့ပဲအခုအသက်မထွက်တော့အဲ့စီကိုမင်းကတောက်လိုက်တယ်အဲ့စီကတောက်ရတဲ့စီပုံနားတွေကိုခတ်ရတဲ့စီလေသေးတော့မှာပဲညာမောင်ကြီးဒီမင်းအာဒီအထာနဲ့တော့တို့ရွာလာသိမှန်းဘူးခရီးကြီးကတော့ဘောလုံးကြတော့ရှုပ်ပါလေကွာဒီမှာပုခမောင်ဆိုင်ဆေးဆိုတာလေတောက်လိုက်လို့ယောဂါပြတ်သွားတာရှိတယ်လို့တောက်လိုက်တော့မှလည်းအသက်ပါပြတ်သွားတာရှိတယ်နော်ရှင်ပေးချင်းတော့ခါလိုက်ယူပြီးတောက်လိုက်ကဲဦးလေးရောဘာဖြစ်တာလဲပြောပါငါအခုအသက်ကြီးတော့ဆုံးလို့မကောင်းဘူးဟာဒါပေမဲ့ဒီကလေးနေလေဗျာဘာလို့ဆိုလဲလို့ကတော့အထင်မလို့ရနဲ့ကိုယ်တန်းလို့ဆရာပါတန်းလို့ဆရာဆိုအသက်ကြီးလာတော့မျက်လုံးကမုန်တော့ဂေဟီဆော်တာဆုံးလို့မကောင်းတော့ဘူးဒါကမျက်လုံးစားတုံးစင်းလေးပေးပါပေးပါရှင်ကကျမကိုဒီထက်ထက်ဝင်ပြီးတက်တက်လုံးအိတ်လိုက်တော့ဆိုဒီထက်ထက်ဝင်ပြီးတော့ပေလိုက်တော့လို့ပြောဆိုဖြစ်နေပြီပါမင်းလည်းမဟုတ်ပါဘူးကွာမင်းတကယ်သေးတာမှမဟုတ်တာတကယ်သေးတော့တပြို့ပေါ့မဟုတ်ဘူးဟုတ်တော့တကယ်သေးတော့ရင်အခေါင်းကြီးဆက်တော့ရေခင်ဗျအိမ်သာဆောက်တာအုံးဝဲကပြောမဲ့ဒူးလို့လားโอ้ลูรองบ่ဗျာခင်ဗျားတို့လင်မယားတွေအင်တာဆောက်တယ်ဆိုတော့ဘူတော့ရေးကြီးသေးတယ်လေတော်ကြာအနောက်ဆက်တယ်ရှိလို့မတော်တဆအင်တာချင်းရပြောကြလို့ချီလို့နဲ့ပြောကြတော့ဘယ်နဲ့လုပ်မလဲဟုတ်တယ်မလားငါဒီလေးကလည်းငါဒီဝင်မယ်ပြီးရင်ဗမာပြီးမှာပြီးအသာတော့အင်တာတော့ငါမင်းကိုဆောက်ဝေးမယ်ဘာလာပြောနေရလဲဟာကျိုးတို့ကလည်းဒီချင်းကိုအလကားပဲတူပေးနေတာခင်ဗျားတွေလာတဲ့အင်တာတော့ဆောက်ပေးလိုက်ဦးမယ်ဘာလဲလာပြီးတော့အလကားတူပေးလို့မင်းကငွေတစ်ထောင်မှပေးလို့ကွာဘာလဲတော့တစ်ထောင်ပေးမယ်ဗျာအနာတောင်းတောင်းပေးမယ်ကွာကဲရောင်းတော့ဖြစ်ပြန်ပြန်ရောင်းတော့မှာကွာဘာလို့အင်တာချင်းကတူနေလားအေးအင်နာဆောက်စီကိုဝိုင်းနေမှာကိုဆောက်ကြပါဘာကိစ္စကြုတ်ချန်နေမှာမအင်နာဆောက်ချင်ရတာလဲပြောစမ်းပါဦးဒီအိမ်မှာကျမမရှိရင်ရှင်ရဆရာကျမရောက်လာရင်ရှင်ရတပည့်ဖြစ်သွားပြီကျမပြောတော့လောက်ရမယ်ခမင်းလက်ဆောင်စားတဲ့ခါလိုက်ရတပင်ဒီကိုဝိုင်းနေမှာအင်နာအတူတူတက်တော့ဖီးတပင်ဒီစီလုံးကြီးကိုအင်နာဆောက်ချင်တယ်ပြောစမ်းပါ